မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ UI2 ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ UI2 အချင်းချင်းအခမဲ့ဖုန်းခေါ်ဆိုဝင်နဲ့ Viber Beat တော့လုံးဝအခမဲ့သုံးဆွဲဖို့လို့တပြိုင်တည်းရောက်နိုင်ပါပြီ *133# ကိုအခမဲ့ခေါ်ဆိုလိုက်ပါ UI2 Internet သုံးဆွဲသူတွေကို UI2 ကလည်းတခုခုပြန်လုပ်ပေးခြင်းလို့ Internet အသုံးပြုတာကိုအမှတ်ပေးပေါင်းလိုက်ပြီးကန်ထူးချင်းရွေးချယ်တာဖြစ်တယ်လို့ဆိုပါတယ်Ori2 ကသုံးဆွဲသူတွေရဲ့အတန်ကိုအမြဲနားထောင်နေသလိုနှစ်ဆန်းမှလည်းထူးခြားတဲ့အစီအစဉ်တွေချီပြီးသုံးဆွဲသူတွေကိုကျေးဇူးတင်တယ်လို့မတ်မေမျိုးဟန်ကဆိုပါတယ်။ Ori2 ကဆိုလို့ချင်းဒီသုံးဆွဲသူတွေရဲ့အတန်ကိုအမြဲနားထောင်နေပေါ့နော်။အဲ့လိုမျိုးနားထောင်နေတဲ့အတွက်ကြောင့်ဒီ January လ9ရက်နေ့မှာပဲဒီမကွေးမြို့ပေါ်မှာဆိုလို့ရှိရင် 4G ကွန်ရက်ကိုထပ်မံပြီးတော့ဖြန့်ကျက်ပေးလိုက်တယ်ပေါ့နော်။အဲ့လိုပဲနောက်ထပ်နောက်ဒီ2019အတွင်းမှာလည်းဒီစမ်းသစ်ပြီးတော့ထူးခြားလာတဲ့အစီအစဉ်တွေကိုဆက်ပြီးတော့လုပ်ပြီးသွားမှာဖြစ်ပါတယ်။စုရတယ်ဆိုတာကိုမမျှော်လင့်ထားပဲ Facebook SNS ကနေလူတွေအများကြီးထဲမှာကန်တူးချင်းဆိုတာကိုတိလိုက်ရလို့အံဩဝမ်းသာမိတယ်လို့ဆိုလာသူကဦးစိုးဝင်ပါ။အရင် MEC ကတ်တွေအသုံးပြုတာအဆင်မပြေမှုတွေကြုံတွေ့နေရသလို Ori2 ကလိုင်းလဲကောင်းလို့တိုက်နှစ်သက်တယ်လို့ဆိုပါတယ်။ဒီရွှေဘက်အစီအစဉ်ကိုတော့Facebook နဲ့ SMS ကနေပြီးတော့ကြောင်းကြားလာလို့သိထားပါလေ။ဒါပေမဲ့ကျွန်တော်တော့ရမယ်လို့တော့မျှော်လင့်ထားတဲ့အစားတော့မဟုတ်ဘူးပေါ့။ဒီလောက်လူတွေအများကြီးတဲ့ကနေမှ confusion ဖြစ်ရတာပဲကျွန်တော်။အဟောဝမ်းသာပြီ။ချက်သိ250အထူးစုကြီးရရှိတယ်လို့သိလိုက်ရချိန်မှာတက်ချူလို့တော့မရတော့ဘူးလို့ဆိုလာသူကကိုမောင်ဝင်းပါ။အဲကျွန်တော် Ori2 ကိုပြောရမယ့်ဇာတ်ကားဆိုရင်တော့ဗျာကျွန်တော်ကတော့အခုလက်ရှိဒီဝင်နာစုကိုကျွန်တော်ရတယ်ပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော် Ori2 ရဲ့ internet ကိုအသုံးပြုတဲ့အတွက်ရတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် Ori2 သုံးနေတဲ့လူတွေအားလုံးကိုလည်းဒါမှမဟုတ်ဖုန်းသုံးနေတဲ့လူအားလုံးကိုလည်းကျွန်တော် Ori2 နဲ့ပတ်သက်ပြီးတော့ဒီ internet လေးတွေကိုသုံးကြည့်စီနေတာပေါ့ဟုတ်ကဲ့